နာသရောပရံနိကုတ်ပေထဒါဒီကနေ့ခေတ်မှာအရေးကြီးတဲ့မေတ္တာထားလေးတစ်ခုပဲပေါ့ပရောတခြားသူတယောက်ဟာပရံတခြားသူတယောက်ကိုနတ်နိကုတ်ဖေထမလိမ်မညာပါစေနဲ့လောကလူတွေကအချင်းချင်းလှည့်စားတတ်တယ်လိမ်ကြတတ်တယ်ဘယ်သူချင်းလိမ်သွားပြီဆိုတာမျိုးတွေဖြစ်တတ်တယ်အဲ့ဒါလို့တူတူကိုလိမ်ညာလှည့်စားပြီးတော့စီးပွားရှာတာမျိုးတွေမဖြစ်ပါစေနဲ့တရားဝါတွေဟာတယောက်နဲ့တယောက်မလိမ်ကြပါစေနဲ့မလိစားကြပါစေနဲ့လို့ဆိုတဲ့ဟာလည်းပဲတရားဝါတွေရဲ့ကြုံတွေ့နေရတဲ့ဆင်းရဲဒုက္ခပေါ်မှာပယ်ဖြောက်လို့တဲ့သဘောထားမှုဒါလည်းပဲမေတ္တာဘာဝနာပွားတယ်လို့ခေါ်တယ်နော်လာပရောပရံနိကုတ်ပေထနာတိမညေထကတ္တစီနာခိဉ္စီနာကံစီကံစီဆိုတာဘု து ကိုမြတ်ကတ္တစီဘယ်ကိစ္စနဲ့မှပဲနော်နာတိမညေထအထင်သေးအမြင်သေးမလုပ်ကြပါစေနဲ့